အလုံးမဲမင်္ဂလာပါဗောမြမချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အမ်ဘပီဟာဆိုရင်တော့ဘလော့ဒီယောဆိုပိုင်ရှင်နေဖြစ်တဲ့လီယိုနယ်မက်ဆီခရစ်တီယာနိုရိုနယ်ဒိုနောက်ပိုင်းမှာမှာဘလော့ဒီယောဆိုအတွက်အလားလာအရှိဆုံးလူငယ်ကစားသမားတစ်ဦးဖြစ်သတ်မှတ်ခြင်းခံထားရသူဖြစ်ပါတယ်ပြင်သစ်လက်ရွေးစင်အသင်းနဲ့တူ 今天嘛，我安排俾老板帮侬介绍一下，我在那巴黎都愿意嚟。伊等爸爸一张我正式俾到部，时间差不多。包龙湾的个online个人是嘛，包龙湾时间呢，时间加加老紧巴啦。大家把龙湾时间嘛，包龙湾秒钟呢，加钱侬包的个，来来来，不加钱侬，谁吃下来一张我来下你巴啦。那么特别上班呢，没事别别的，那啥里来龙，不也唔是，赚钱稳当瑞呢，广东外东外头无商务的个，一件一干他们是商业背你巴嘞。大家有嘛特别上班，Facebook အသက်17နှစ်အရွယ်ရှိနေပြီဖြစ်တဲ့အီသန်ဟာလက်ရှိမှာတော့မိုနာကိုအသင်းရဲ့အကယ်ဒမီမှာကစားနေရဖြစ်ပါတယ်။ဒါပြင်အမ်ဘပီဟာသူ့ရဲ့ဘောလုံးကျွမ်းကျင်မှုစကိလ်တွေကိုသူ့ရဲ့ညီအင်ငယ်ဆုံးအီသန်စီကိုပါလက်ဆင့်ကမ်းပေးထားနိုင်တယ်လို့လဲဆိုလိုနိုင်ပါတယ်။တကယ်တော့အမ်ဘပီတို့မိသားစုလေးဟာဘောလုံးလောကနဲ့မဆိုင်တဲ့သူတွေဖြစ်ပါတယ်။သူ့ရဲ့ပါကင်ဝိုင်ဖရာဟာဘော
ကစားသမားတယောက်ပဲဖြစ်ပါတယ်ဒီလိုမျိုးအကစားရဝံမိသားစုလေးထဲမှာကြေးပြန့်လာတဲ့အချက်ကပဲအီသန်ကိုသူ့ရဲ့အကိုအမ်ဘပီလိုမျိုးနာမည်ကြောင့်ကစားသမားတယောက်ဖြစ်ဖို့အတွက်ကံကြမ္မာကဖိမပေးလိုက်တာလည်းဒီကောင်းဖြစ်နိုင်ပါတယ် လက်ရှိမှာတော့အသက်73နှစ်အရွယ်ရှိနေပြီဖြစ်တဲ့အီသန်ဟာသူ့ရဲ့ကိုအမ်ဘပီလိုပဲမိုနာကိုအသင်းရဲ့အကယ်ဒမီထွက်ကစားသမားတယောက်ဖြစ်ပါတယ်အဆိုပါအကယ်ဒမီဟာအာဆနယ်အသင်းရဲ့ကံရွင်ကစားသမားတီယရီဟင်နရီနဲ့အမ်ဘပီလိုမျိုးကမ္ဘာအဆက်မီတိုက်စစ်မူရီကိုမွေးထုတ်ပေးနိုင်တဲ့ဘောလုံးအကယ်ဒမီတစ်ခုလည်းဖြစ်ပါတယ်အီသန်ဟာလည်းတိုက်စစ်မူတယောက်ဖြစ်ကစားနေပြီ အဆိုပါကစားသမားကြီးရဲ့လိုမျိုးနာမည်ကျော်တိုက်စစ်မှုတစ်ခုဖြစ်လာပို့ဟာလေသူ့ရဲ့အိမ်မက်တစ်ခုဖြစ်တယ်လို့ဆိုထားပါတယ်73နှစ်အရွယ်အီသန်ဟာငငယ်ကမိုနာကိုကယ်မီမှာဘောလုံးပညာတွေကိုသင်ယူခဲ့ပါတယ်2019ခုနှစ်ကမိုနာကိုနဲ့အကြွေတက်အသင်းရဲ့ချန်ပီယံလိအသင်းရဲ့စီမီဖိုင်နယ်ပွဲစဉ်မှာတော့အီသန်ဟာသူ့ရဲ့အကိုအမ်ဘပီကစားတော်ကိုကွင်းစီပေးကနေပြီးတော့မှထိုင်ကြီးခွင့်ရခဲ
ကိုအနည်းငယ်ကြည့်ရှုသင်ယူခွင့်ရခဲ့တာပါဘယ်တန်တရားဖြစ်တဲ့အီသန်ဟာအမ်ဘပီတို့ပဲနှိမ်ယက်နဲ့ဂျေအာဒရစ်ပလင်းစကေးရဲ့အပြင်တေးစားတဲ့အဆုံးသက်စွမ်းရည်အစရှိတဲ့တိုက်စစ်မှုကောင်းတွေရဲ့အရေးသွေးတွေကိုလည်းသူရဲ့အကိုစီကနေလက်စစ်ကန်သင်ယူခွင့်ရနေရလဲဖြစ်ပါတယ် 2019年8月9日，北京奥运会，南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 京奥运会
Tango, Spain Belugi, Ria Madriga, Dinu Yadima, Aya, Coyutuali Melo, Diddy Matrin Sagara, Topian, Jota Tawari, Itango, Gabase, Tyson Mudu, Pilazi, Janagale, and Babi, Sanat Kudule, the Yavare. Emma Biha, so does I think, like Han Yayubi, and Matia Tabuya Akara, do ye need Ethan at two, do yell Shibari? To her interview to Kuma, to no kneeling at two, a colo, so Valari got me double yate Suraga, though to an image of Gazata Matia Pilazibo, say that Kuma Pisse Mel, Yungjidu Webjabari, so you're Jogabari. A go pitu ever basigani, Palom Pinarigo, a nigger thing in which Annie Ethan Tia, Palom Simitama, Belauti, Ami Muri, Chadon, I'm less Ragaro, say was Azia Gown at a baby barry, Tabje, Ethan Tia, Seata, to beat the sound test raise a cabolo bay, Togo, and Babita, Bombo, Tuzo Nick, Casada Matia, Pilamala, Suragaro, Lamani, Ninga, Jama, Brittany, Anometi, Aromati Barre.
အခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုနှဲ့စင်ကြည့်ရှုခြင်းနဲ့ဆိုရင်တော့ဘုံမြမာ Channel ရဲ့ Facebook Page လေးကို Like and Share လုပ်ထားဖို့တောင်းဆိုချင်ပါတယ်။